အားလုံးပဲမင်္ဂလာပါဆရာဟင်း YouTube Channel ကနေပြန်ပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာကဆရာ Cambridge Church Point Science Course of 7ကသင်ခန်းစာပိုင်းလေးတစ်ခုဖြစ်တဲ့ 9.2 Force Balance Force ဆိုတဲ့သင်ခန်းစာလေးကိုဆက်လက်ပြီးတော့တင်ကြားပူချပေးမှာပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့သင်ခန်းစာလေးကိုစတင်ပြီးတော့လေ့လာကြည့်ပါအရင်ဆုံးဆရာတို့အရှိတပိုင်းမှာပြောခဲ့တဲ့အားရရဲ့အကြောင်းပေါ့နော်အားရရဲ့မြင်ရပါသလားဒါဆိုလို့ရှိရင်ဒီအားတွေကိုပေါ်ပြရင်ဘယ်လိုအတိုင်းအတာဘယ်လိုပမာဏတွေနဲ့ဘယ်လိုပုံစံမျိုးနဲ့ပေါ်ပြရလဲဆိုတော့ဆရာတို့ပြောခဲ့ဖြစ်ပါတယ်အခုတစ်ခေါက်မှာကကြတော့ force can make things move ပြောတာအားတွေဆိုလို့ရှိရင်အရာဝတ္ထုတွေကိုမဖြစ်နိုင်လဲဆိုတော့ရွေလျားနိုင်ပါတယ်ဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဆရာတို့ shopping ထွက်မယ် shopping ထွက်မယ်ဆိုလို့ရှိရင် shopping trolley ကဆရာတို့ကဘာလုပ်လဲဆိုတော့တွန်းမယ်ပေါ့နော်အဲ့လိုတွန်းတဲ့အခါမှာဒီသူ့ဒီဈေးချင်းနှောင်းကဘာဖြစ်သွားမလဲဆိုတော့ช่วยหน่อยมั้ยลูกပြောเลยดาดิวัตถุทุกข์ปอโกเสียรู้อ่ะอาตัดยောက်ไล่ได้คําอ่ะไอ้วัตถุนี่บ่ผิดมั้ยဆိုတော့ช่วยหน่อยเลยลูกပြောรู้ยาနောက်တစ်ခုอ่ะจ้ะတော့บ่แลဆိုတော့เสียรู้ตะกาลักไก่เนาะตะกาลักไก่นี้ดิโกเสียรู้บ่แล้วมั้ยဆိုတော့แห่มั้ยတော့မဟုတ်ซ้วยดีပဲဖြစ်สิต้นดีပဲဖြစ်สิปอเนาะဒီมาဆိုလို့ရှိရင်လည်းပဲเสียรู้ก็ဒီมาดรอราတွေရှိมั้ยอั่นซ้วยတွေအကယ်၍อั่นซ้วยဆိုလို့ရှိရင်လည်းပဲเสียรู้อ่ะซ้วยထုတ်အပြင်ကိုซ้วยထုတ်ວ່າတာမျိုးရှိတယ်တကားလက်ကင်ဆိုလို့ရှိရင်လည်းပဲဒါเสียรู้ဘာလို့လို့ရတယ်ဆိုတော့လှည့်လိုက်မယ်လှည့်လိုက်ပြီဆိုလို့ရှိရင်ต้นดีပဲဖြစ်สิซ้วยดีပဲဖြစ်สิဒါကအားတစ်ခုတက်ရောက်တဲ့အတွက်ကြောင့်အဲ့ဒီတကားကဘာဖြစ်သွားမလဲဆိုတော့ရွေ့သွားမယ်အစရှိတဲ့ဓာတ်ရာဆိုလို့ရှိရင်เสียรู้အားတစ်ခုတက်ရောက်မှုကြောင့်ရွေ့လျားတယ်လို့ပြောလို့ရပါတယ်ကဲဒါဆိုလို့ရှိရင်เสียรู้ကဒီอั่นซ้วยတွေဘာတွေကိုဆွဲထုတ်မယ်ဆိုလို့ရှိရင်လည်းပဲဒါအားသုံးရတယ်ဆိုရင်အဲ့အန်ဆွဲစီပွင့်လာမယ်လို့ပြောတဲ့အတွက်ကြောင့်ဒါဒီဘာဖြစ်တယ်လို့ပြောလို့ရလဲဆိုတော့အားတစ်ခုကြောင့်ဝိတုကူရွှေ့လျားတယ်လို့ပြောလို့ရတယ်။ကဲဒါဆိုလို့ရှိရင် the picture show sun poses making thing မှုတော့ပြောတာ။ဒါကြောင့်မလို့ဒီပုံဒီမှာပြထားချက်အရာဆိုလို့ရှိရင်တော့ဘာကိုပြောချင်တာလဲဆိုတော့ဝိတုကြီးရွှေ့လျားဖို့အတွက်အားအချို့သုံးရတယ်အားတစ်ချို့ကြောင့်ဝိတုကြီးရွှေ့ရတယ်ဆိုတော့ပေါ်ပြနေခြင်းနဲ့ဖြစ်ပါတယ်ဒါဆိုလို့ရှိရင် which of these thing need the biggest force လို့ပြောတာအားအများဆုံးအားအကြီးဆုံးသုံးဖို့အတွက်ဘယ်လိုဝတ္ထုတွေကအားအကြီးဆုံးဖြစ်စေနိုင်လဲဘယ်လိုဝတ္ထုတွေကအားအနည်းဆုံးဖြစ်စေနိုင်လဲဆိုတာကိုဆရာတို့ဆက်လက်ပြီးတော့လေ့လာကြည့်ပါဒါတော့ဆိုလို့ရှိရင်ဆရာတို့ဒီပုံလေးကိုအရင်ဆုံးကြည့်ပါမယ်ဒီပုံမှာဆိုလို့ရှိရင်ဆရာတို့က၃ခုပြထားတယ်ပေါ့နော်မဆိုလို့ရှိရင်မိခလုတ်လေးဖွင့်လိုက်တာပဲဖြစ်စေဆောက်လေးကိုမထားသည်ပဲဖြစ်စေကားကိုတွန်းတာပဲဖြစ်စေဒါကဆိုလို့ရှိရင်အားအ ਨੇ ဆုံးကနေပြီးတော့အားအကြီးဆုံးပေါ့နော်အားဆိုင်မှုအ ਨੇ ဆုံးကနေအားဆိုင်မှုအများဆုံးအထိကိုသူပုံမှာပြထားခြင်းပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဇာတို့ကဒီမှာဆိုရင်ပထမဆုံးချက်မလုပ်နေရလဲဆိုတော့ဇာတို့ draw ပဲလေးကို position တောင်းနေပါတယ်တနည်းအားဖြင့်ဒါကကြတော့ဇာတို့ဒီမှာတော့မိခလုတ်လို့တော့မတုံးဘူးပေါ့နော်ဘာလို့တုံးလဲဆိုတော့ဇာတို့ဒီအိမ်အရှိတွေမှာနော်ဧည့်သည်လာသည်ပဲဖြစ်စေအိမ်သားလာသည်ပဲဖြစ်စေတည်အောင်လို့ဘဲလေးနှိမ့်လိုက်မယ်ဆိုလို့ရှိရင်ဒါဆရာတို့တကားဖွင့်လို့ရတယ်ပေါ့နော်အဲ့လိုမျိုး draw ဘဲလေးကို pushin လောက်တာဒီဒါ force ကအ ਨੇ ဆုံးလို့ပြောလို့ရတယ်ဒုတိယအ ਨੇ ဆုံးကဘာဖြစ်မလဲဆိုတော့ lifting a pine book လို့ပြောတာဆောက်အထက်လိုက်လေးကိုဆရာတို့မနောက်တစ်ခုကကြတော့ဆရာတို့ pushin စကားကားတစ်ခုကားတစ်စီးကိုဘာဖြစ်မလဲဆိုတော့တွန်းမယ်သူကအ ਨੇ ဆုံးကအသေးဆုံးကနေပြီးတော့အကြီးဆုံးအထိကိုသူက order လောက်ခိုင်းတာအစီအစဉ်လောက်ခိုင်းတာဖြစ်တဲ့အတွက်ကြောင့်အာအသေးဆုံးနေဘာလို့ပြောလို့ရလဲဆိုတော့ဆရာတို့ဒီ electric bell နေကိုဒါဘာလို့မလဲဆိုတော့ pushin လောက်တာကနေပြီးတော့အများဆုံးကတော့ဆရာတို့ကားကို pushin လောက်တာကအများဆုံးလို့ပြောလို့ရပါတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့နောက်တစ်ခုဆက်ပြီးတော့သွားပါမယ်။နောက်တစ်ခုကကျတော့ဘာလာမလဲဆိုတော့ measuring forces အားတွေတိုင်းတာ။အားတွေကိုတိုင်းတာမယ်ဆိုလို့ရှိရင်ဘလို့အရာမျိုးတွေနဲ့တိုင်းတာကြပါသလဲဆိုတော့ in science ဒီမှာဘာသာရပ်မှာဆိုလို့ရှိရင်တော့ if we want to know if the force is bigger than another ပြောတာဒါဆိုရင်ကျွန်တော်ကကျွန်တော်တို့ညမသိရမှာပါပေါ့နော် if the one force is bigger than another အားတစ်ခုဒီအခြားသောအားတစ်ခုထက်ပိုပြီးတော့ကြီးမယ်ဆိုလို့ရှိရင်ကျွန်တော်တို့သိထားရမှာ we don't supply gas လို့ပြောတာကဲဒါဆိုလို့ရှိရင်ဆရာတို့ကသူဒီဘာကိုဆိုလိုတာလဲဆိုတော့မှန်းစားလို့မရဘူးအားတစ်ခုဒီအခြားသောအားတစ်ခုထက်ကြီးလားဒါမှမဟုတ်ရင်အားတစ်ခုဒီအခြားသောအားတစ်ခုထက်နည်းလားအစကြီးပဲဒါကိုဆရာတို့မြန်မှန်းနဲ့ပြောလို့မရဘူးလို့ပြောကြတာတိကျပါတိကျဖို့အတွက်လည်းဘာလုပ်ရမလဲဆိုတော့တိုင်းတာဒါဆိုရင်အားတွေကိုဘယ်လိုမျိုးတိုင်းတာပါလဲဘေးနားမှာဆရာပြထားပါတယ် spring
လေးတစ်ခုပေါ့နော်အဲ့ spray ကြောင်းလေးမှာဆရာတို့ဗာလေးချိန်ထားတယ်ဆိုတော့ပန်းသီးလေးကိုချိန်ထားတယ်ဒါဆိုရင်ဒီပန်းသီးလေးရဲ့အလေးချိန်ကို weight ကိုခေါ်တယ်ပေါ့နော်ဒီ weight ကိုဆရာတို့ဒီ spray မှာလာပြီးတော့ blend ထားလို့ရပါတယ်ဒီကရိယာဘာလို့ခေါ်လဲဆိုတော့ we use an instrument called a force meter to measure the force အားတစ်ခုကိုတိုက်တာဖို့အတွက် force meter လို့ခေါ်တဲ့ကရိယာကိုအသုံးပြုရပါလိမ့်မယ် force meter ကိုအားသမီးနဲ့ပြောမယ်ဆိုလို့ရှိရင်ဆရာတို့က newton meter လို့လည်းခေါ်ပါတယ်နော် newton meter လို့လည်းခေါ်ပါတယ်ဒါကြောင့်မို့ဒီမှာဒီကျတော့ပြထားတဲ့ပုံလေးကဒါ force meter လို့လည်းခေါ်တယ် newton meter လို့လည်းခေါ်တယ်ပစ္စည်းလေးပါဘာကိုတိုင်းထားတာလဲလို့မေးမယ်ဆိုလို့ရှိရင် to measure a force အားကိုဘာလို့ကိုလဲဆိုတော့တိုင်းတာဖို့အတွက်ပဲဖြစ်ပါတယ်ဒါဒါဆိုရင် this is how use it to measure the force needed to pull a block of along the brush ပြောတာကဲဒီမှာတော့ဆရာတို့ကတစ်သားတုံးလေးတုံးကိုဆွဲပေါ့ညူတန်မီတာအနည်းအားဖြင့် force meter လေးနဲ့ဆွဲတဲ့ပုံလေးကိုသူကြည့်ပြတာပါအဲ့လိုဆွဲလိုက်တဲ့အခါမှာဆရာတို့ဒီ spray အတွင်းထဲမှာဒီ force meter ထဲမှာရှိတဲ့ spray လေးကအတိုးလျှော့လုပ်တဲ့ပုံစံမျိုးလေးတွေ့ရပါလိမ့်ဒီလိုဒီတက်ရောက်တာကသူ့ဘက်ကိုတက်ရောက်တဲ့အတွက်ကြောင့် direction of force ကိုသူ့ရဲ့လက်ဘက်ကိုဥတီထားတာကိုတွေ့ရပါတယ်တနည်းအားဖြင့်ဆွဲနေရဆိုတဲ့ပုံလေးကိုသူကပြောချင်တာပါဒါကြောင့်မလို့ check the force meter reach 0 before you start ပြောတာသင်မစတင်ခင်မှာသင်မစွဲခင်မှာတော့သူ့ရဲ့ force meter ကဘလောက်ကိုပြသနိုင်မလဲဆိုတော့0မှတ်ကိုပြသနိုင်လိမ့်မယ်။ကဲဒါဆိုလို့ရှိရင်အဲ့ဒီ force meter က gauge လေးနဲ့ဆရာတို့ကဘာကိုချိန်မလဲဆိုတော့အတုံးလေးကိုချိန်ထားတယ်ဒီမှာ hook လေးရှိပါတယ်နော်။အဲ့ဒီ hook လေးနဲ့ဘာကိုချိန်မလဲဆိုတော့ဘလောက်ကိုချိန်မလဲအဲ့လိုချိန်ပြီးတော့ဆရာတို့လက်ကနေပြီးတော့ဆွဲလိုက်တဲ့အခါမှာဒီ separate ဒီတနည်းအားဖြင့်ဘာကိုပြသနိုင်လဲဆိုတော့ဒီလက်ကဆွဲတဲ့ဆွဲအားကိုပြသနိုင်ပါတယ်။ဒါကြောင့်မလို့ hold the ring at the other end of the force meter and pull the block လို့ပြောထားတယ်။ဒီခွေးလေးကိုလက်လက်ဆွဲလက်နဲ့ဆွဲပြီးတော့တခါလေလိုက်ပါလာမှာကဘာလေးကလိုက်ပါလာမယ်ဆိုတော့အတုံးလေးကလိုက်ပါလာလိမ့်။အေးဒါဆိုလို့ရှိရင်ဆရာတို့အတုံးလေးကိုလိုက်ပါမယ်လို့ပြောစေထင်တာထက်နော်ပြောမယ်လို့ဆိုတာထက်ဒီဆရာတို့က spray ငါအမှတ်ကိုအရင်ဆုံးကြည့်ရတယ်ဒါကြောင့်မလို့ reach the value of the force from the scale လို့ပြောတာဒီ scale မှာကနေပြီးတော့ပဲအားရဲ့ပမာဏကိုဖတ်လို့ရပါတယ်ဒီမှာဆိုလို့ရှိရင်ဆရာတို့ကဘလောက်ကိုပြနိုင်လဲဆိုတော့3 newton ကိုပြနိုင်ပါတယ်ဒါကြောင့်မလို့ a force meter is used to measure force such as the force needed to pull the block လို့ပြောတာဒီအတုံးလေးကိုဆွဲဖို့အတွက်ဘလောက်အားလိုအပ်လဲဆိုတာကိုဒီ spray လေးကနေပြနိုင်မယ်တနည်းအားဖြင့်ဒီ force meter လေးကနေပြနိုင်ပါလိမ့်မယ်ကဲဒါဆိုလို့ရှိရင်ဆရာတို့ force meter ကဘလိုမျိုးအလုပ်လုပ်ပါသလဲ force meter ဒီဘလိုမျိုးအလုပ်လုပ်ပါလဲဆိုတော့ဒီ force meter ရဲ့အတွင်းထဲမှာဆရာတို့ဘာရှိနေလဲဆိုတော့ spray တစ်ခုရှိနေပါတယ်နော် spray တစ်ခုရှိနေပြီဒါကြောင့်မလို့ the pulling force stress the spring and this move the indicator along the scale လို့ပြောထားတယ်ဒီ scale တစ်လျှောက် indicator လေးရရွေးနေတာလည်းပြနေတယ်လို့ဒီဆွဲတဲ့ဆွဲအားကလည်းတနည်းအားဖြင့် spray ကို strap ဆွဲဆန့်နေတဲ့တနည်းအားဖြင့်ရှည်ထွက်စေပါတယ်ကဲဒီမှာဆိုလို့ရှိရင်ဆရာတို့ဒီ force meter ထဲမှာဘာပါနေလဲဆိုတော့ spray လေးပါမယ်။ကိုကအတုံးလေးကိုဆွဲလိုက်မယ်ဆိုလို့ရှိရင်အဲ့ spray လေးကဘာဖြစ်နေမလဲဆိုတော့နေရာရွေ့ပြီးတော့ကိုဆွဲတဲ့ဆွဲအားကိုပေါ်ပြနေပါလိမ့်။ဒါကြောင့်မလို့ the bigger the force အားဒီပို့ပြီးတော့အများလေလေ the further the indicator မှုသူ့ရဲ့ရည်ညွှန်းမှတ်လေးကလည်းပို့ပြီးတော့ဝေးဝေးကိုသွားလေလေတနည်းအားဖြင့်ရွေ့လေလေလို့ပြောချင်ပါတယ်။ကဲဒါဆိုရင်ဆရာတို့က force ကိုခုနကပြောခဲ့တဲ့စကားလုံးတစ်ခုကိုပြန်ပြီးတော့ပြောမယ်ဆိုရင်အားရဲ့ unit ကိုဘာနဲ့သုံးလဲဆိုတော့ newton နဲ့သုံးပါတယ်နော်ဒါကြောင့်မို့ဆရာတို့က we measure force in newtons ကျွန်တော်တို့ကအားကိုတိုင်းတာမယ်ဆိုလို့ရှိရင် newton နဲ့တိုင်းတာပါတယ်ဘာကြောင့် newton နဲ့တိုင်းတာလဲဆိုတော့ this unit is named after is its Einstein or newton လို့ပြောထားတယ်ဆရာတို့ဒီ newton ရဲ့နာမည်ကိုအစွဲပြုနော်ညတန်ရဲ့နာမည်ကိုဆွဲပြုပြီးတော့သူ့ရဲ့နာမည်အရ unit အနေနဲ့ဆရာတို့သုံးထားခြင်းပဲဖြစ်ပါတယ်သူဟာဆိုလို့ရှိအင်္ဂလိပ်သိပ္ပံပညာရှင်တယောက်ဖြစ်တယ်လို့ဝိထုတစ်ခုပေါ်ကိုအားတက်ရောက်လိုက်မယ်ဆိုရင်ဘယ်လိုရွေ့မလဲဆိုတဲ့နည်းလမ်းကိုသူကအရင်ဆုံးစတင်ပြီးတော့ပြောခဲ့ပါတယ်ဆရာတို့အတန်းကြီးလို့ရှိရင်ဒါ Newton Laws of Motion တွေ Newton Gravitational Law တွေကိုဆက်လက်ပြီးတော့လေ့လာရပါဖြစ်ပါတယ်ဒါကြောင့်မလို့ to make it easy လို့ပြောထားတယ်လွယ်လွယ်ကူကူပေါ်ပြဖို့အတွက်နျူတန်နေရာမှာအန်ဆိုတဲ့သင်္ကေတလေးကိုအစားထိုးပြီးတော့ပေါ်ပြရပါတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့ကဘလတ်နျူတန်ရှိပါသလဲ
ဒီမှာဆိုလို့ရှိရင်ဆရာတို့ပန်းသီးလေးကလုံးကိုလက်ပေါ်မှာတင်နှားမယ်ပန်းသီးလေးကလုံးကိုလက်ပေါ်မှာတင်နှားမယ်ဆိုလို့ရှိရင်သူကဆိုလို့ရှိရင် it's pressed down the force of about 1 newton လို့ပြောတာဒီပန်းသီးလေးကလုံးရဲ့အလေးချိန်တနည်းအားဖြင့်သူ့ရဲ့ဒီ downward force ဒီဘယ်လောက်လဲဆိုတော့ 1 newton ဖြစ်မယ်အကယ်၍သာပန်းသီး၅လုံးဆိုလို့ရှိရင်ဆရာတို့က 5 newton လို့ပြောလို့ရပါတယ်ဒါဆိုလို့ရှိရင်အားရဲ့ unit ကိုဘာနဲ့သုံးမှန်တယ်လဲဆိုလို့ရှိရင်နျူတန်လို့သုံးပြရပါလိမ့်မယ်။ကဲဒါဆိုလို့ရှိရင်ဆရာတို့ question လေးတစ်ပုဒ်စိုက်ရအောင်။ဒီ question လေးမှာကဘာပြောထားလဲဆိုတော့ look at the picture ဒီပုံလေးကိုကြည့်ပါမယ်။ဒီပုံလေးမှာဆိုလို့ရှိရင် laboratory still hanging from the post meter လို့ပြောထားတယ်။ဆရာတို့ဒီမှာဆိုလို့ရှိရင်ခုံလေးကိုနျူတန်မီတာနဲ့ချိန်ထားတယ်။အဲ့တော့ညူတန်မီတာနဲ့ချိန်ပြီးတော့သူကဆွဲလိုက်တဲ့အခါမှာ scale ဒီဘလောက်ကိုပြနေလဲဆိုတော့060ကိုပြနေတော့တွေ့ရပါတယ်။ဒါပေမဲ့နံပါတ် A မှာကမေးထားတာက what is the biggest oak this force meter can measure ဒီ force meter ကအကြီးဆုံးအဘလောက်ထိတိုင်းတာလို့ရတယ်လဲဆိုတော့ဆရာတို့ဒီ scale မှာကြီးကြီးမယ်ဆိုရင်100အထိဒါတွေ့နေရပါတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့ကဒီထိုင်ကုန်လေးကိုတဲ့နော်ဒီ force meter နဲ့ချိန်လိုက်တဲ့အခါမှာဘလောက်အားကိုပြသနေတယ်လဲဆိုတော့ဆရာတို့ပထမအဖြေကတော့တရားနျူတန်ပေါ့နော်။သူကဒီမှာ scale မှာလဲသူကတရားအထိပြတာ။သို့သော်ဆရာတို့ကဒီထိုင်ကုန်လေးကိုမမယ်ဆိုလို့ရှိရင်အားဘလောက်သုံးရမလဲဆိုတော့60နျူတန်သုံးရပါလိမ့်မယ်။ဘာကြောင့်လဲဆိုတော့ဆရာတို့ဒီ scale မှတ်မှာဒီပြထားတာက60နျူတန်ကိုပြထားလို့ပဲဖြစ်ပါတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့ဒီ question ပြီးသွားပြီဆိုလို့ရှိရင်တော့measuring pushing pull တုံးနဲ့အာနော်တုံးနဲ့အားတွေဆိုလို့ရှိရင်ဆရာတို့ဘယ်လိုမျိုးတိုင်းတာကြပါလဲဆက်သွားပါမယ်အဲ့တော့ဆရာတို့ pushing pulls ကိုတိုင်းတာမယ်ဆိုလို့ရှိရင် if you stand on weighted scale ဆရာတို့ပေါင်ချိန်ဇက်ပေါ့နော်ပေါင်ချိန်ဇက်ပေါ်မှာမတ်တက်ရလိုက်မယ်ဆိုလို့ရှိရင် you press down on the scale and reading on the tape increase လို့ပြောထားတယ်ကိုဘယ်လိုပြောမလဲကိုရဲ့ခန္ဓာကိုယ်အလေးချိန်ကိုဒီ scale box ကနေပြီးတော့ဆရာတို့ဘာဖြစ်နေရမလဲဆိုတော့မြင်တွေ့နိုင်မယ်တနည်းအားဖြင့်အဲ့ scale box ကိုဆရာတို့ကဘာလုပ်လိုက်လဲဆိုတော့ press down လုပ်လိုက်တဲ့ပုံစံမျိုးလေးဖြစ်နေတာတွေ့ရပါတယ်။ဒါကြောင့်မလို့ you can see scale like this measure pushing force လို့ပြောထားတယ်။ကိုတွန်းတဲ့တွန်းအားကိုတိုင်းတာကိုအတက်ဆိုလို့ရှိရင်လည်းပဲ scale တုံးမှာထုံနည်းတူသွားပဲတိုင်းတာလို့ရနိုင်ပါလိမ့်မယ်။တနည်းအားဖြင့်ဆရာတို့ပေါင်ချိန်ဆက်မှလည်းတိုင်းတာလို့ရတယ်ပေါ့နော်။So you need to a set of scale which measure in newton လို့ပြောပါတယ်။ဒါကြောင့်မလို့ဆရာတို့ကဒီ scale အတွဲလိုက်လေးတွေကိုတိုင်းတာမယ်ဆိုလို့ရှိရင် newton နဲ့တိုင်းတာကြတယ်။အကယ်၍သာကိုယ့်ရဲ့ပေါင်ချိန်ဇာက kilogram နဲ့ပေးထားမယ်ဆိုလို့ရှိရင်ဆရာတို့သိထားမှာက1 kilogram ဆိုလို့ရှိရင် 10 newton ရှိ။ 2 kilogram ဆိုလို့ရှိရင် 20 newton ရှိရဲ့ဆိုတော့သိထားဒါကတော့ဆရာတို့ကအနောက်မှာနောက်ထပ်တခံ weight အကြောင်းသင်လို့ရှိရင်တော့ပါလာပါလိမ့်။နော်ပါလာပါလိမ့်မယ်။ဒီမှာကတော့ဆရာတို့သိထားမှာက1 kg ဆိုရင် 10 newton 2 kg ဆိုလို့ရှိရင် 20 newton ။ဘာကြောင့်လဲဆိုတော့သူပေးထားတဲ့ဒီ mass တန်ဖိုးကိုဆရာတို့ဘာနဲ့မြောက်လိုက်တာလဲဆိုတော့ acceleration due to gravity or gravitational free strength လို့ခေါ်တဲ့ Dressel အားတန်းတန်ဖိုးနဲ့မြောက်လိုက်တဲ့အတွက်ကြောင့်တဆင်နဲ့မြောက်လိုက်တဲ့အတွက်ကြောင့်ဆရာတို့နျူတန်တန်ဖိုးရရှိလာခြင်းပဲဖြစ်ပါတယ်။ဒါရဲ့အခြေအပွင့်ကတော့ဆရာတို့နောက်ထပ်သင်ခန်းစာမှာလာမယ်ပေါ့နော်။ကဲဒါဆိုရင်ဆရာတို့ဒီမှာပုံလေးကိုတစ်ချက်လောက်ကြည့်ပါမယ်။ဒီပုံလေးမှာဆိုလို့ရှိရင်ဆရာတို့ဘာပါလာမလဲဆိုတော့ you can stand on the scale to measure the downward force of your weight လို့ပြောတာ။သင်ရဲ့အလေးချိန်တနည်းအားဖြင့်သင်အလေးချိန်ရဲ့ downward force ကိုတိုင်းတာဖို့အတွက်ဒီ scale ပေါ်မှာပါလို့လဲဆိုတော့မတ်တက်ရတဲ့ဒါဆိုလို့ရှိရင်နောက်တစ်ခုဟာသင်ရနေရန်ကိုတွန်းနေမယ်နေရန်ကိုဆန့်ကျင်ပြီးတွန်းတဲ့အခါမှာသူ့ရဲ့တွန်းအားကိုဖတ်ဖို့အတွက်ဆိုလို့ရှိရင်ဒါပုံလေးမှာလည်းဆရာတို့ပြထားပါတယ်နေရန်ကိုသူကထောက်ပြီးတော့ဒီပေါင်ချိန်ဆက်ကိုတင်ပြီးတော့တွန်းနေတယ်နော်သူဘလောက်အားနဲ့အောင်တွန်းနေလဲဆိုတော့သူကပြတယ်ဒါကြောင့်မလို့ you can use your hand to press the scale against the wall လို့ပြောတာဒီနေရန်ကိုဆန့်ကျင်ပြီးတော့ဒီတွန်းနေတဲ့သူ့ရဲ့လက်ပေါ်ကအားကိုမြင်တွေ့ရလိမ့်မယ်။ဒါဟာဆိုလို့ရှိရင်သူ့ရဲ့လက်မောင်းကနေပြီးတော့စိုက်ထုတ်လိုက်တဲ့တွန်းအားကိုတိုင်းတာနေခြင်းပဲဖြစ်ပါတယ်။နောက်တစ်ခုကကျတော့ you can use your feet instead လို့ပြောတာ။အခေရဲ့လက်နဲ့မဟုတ်တော့ခြေထောက်နဲ့တော့မပါလို့လဲဆိုတော့ဒီတွန်းနဲ့ခြေထောက်နဲ့တွန်းနဲ့တွန်းအားကိုတိုင်းတာလို့ရပါတယ်။ဒါကြောင့်မလို့ this measure the pushing force of your lunge လို့ပြောထားတဲ့သင်ခြေထောက်ရဲ့ဒီတွန်းအားကိုလည်းပဲတိုင်းတာလို့ရပါတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့နောက်ဆုံးမေးခွန်းလေးလာပါမယ်။
Now some may go maga jaro. The reading on the set of weighted scale. Jaro weighted scale po ma highlight to scale di 5 kilograms so yin force di block tai yaw mle so kuna sia ro shi ma pyo kae le 1 kilograms so yin 10 newton 2 kilograms so lo shi yin 20 newton. Ba jaw le so mu yin pe tha de mass tan mo go sia ro a 10 ne myaw lai da 30 ne myaw lai da. Aku ga le sia ro a 5 kilograms so de a twet jaw 50 newton so wi lo phya ya ba lai. ဒါဆိုလို့ရှိရင်ဆရာဒီနေ့သင်ခဲ့တဲ့ force based on small ဆိုတဲ့သင်ခန်းစာလေးကိုဒီမှာလေးခေတ္တခဏရနာပါမယ်။ဒါဆိုလို့ရှိရင်နောက်ထပ်သင်ခန်းစာတစ်ခုမှာဆရာတို့အလေးချိန်နဲ့သက်ဆိုင်တဲ့အကြောင်းကိုဆက်လက်ပြီးတော့လေ့လာမှာပဲဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။